ဒီနေ့ကတော့ကျွန်တော်မောင်ကန်ကောင်းတို့ကိုလည်းမူချိုးပို့ရင်းတမီးစုကိုလည်းတောင်ကြီးတက္ကသိုလ်ပို့ပြီးတော့အပြတ်မှာတစ်ခါလဲကျွန်တော်ပရမယာလိုက်ကိုရှင်ပြင်းနဲ့ရွှေဖုံးပွဲဈေးကြီးချားထဲမှာရှိတဲ့ဒီအတက်လန်းလေးပေါ့နော်မှန်တယ်ကတည်းလေးအဲ့အတက်လန်းလေးဘေးမှာရှိတဲ့ငှက်ကလေးတွေကိုဒီနေ့တော့စောင့်မိရခဲ့ပါတယ်အဲ့ကျွန်တော်ပို့ပေါ်ပါပါဖြစ်အောင်ဒီနေ့တော့ကင်မရာကို
ကွာလတီရွက်နေနေနေမှာဒါပေမဲ့ဖိုကပ်ပွိုင့်နေများတဲ့အတွက်ရရတာတော့တော်တော်လေးအဆင်ပြေပါတယ်အဲဒီကလေးလိုများကရော့ပလိန်တစ်ခုဖြစ်တဲ့R7 ကျွန်တော်ဒီနေ့တော့အဲတာဝန်မှာတနအီခွဲလောက်နဲ့ကလေးတွေရိုက်ပြီးတော့ကျွန်တော်အလုပ်ထဲကိုပြန်သွားပါဦးမယ်အဲမသွားခင်မှာကြယ်ဒီမှာကြည့်ပါဦးတောင်ကြီးမြို့ရွှေခင်းရမ်းလှပါတယ်ကျွန်တော်အရင်ရက်တည်းကဟိုကမင်းစားပြီးတဲ့အချိန်ပေါ့နော်ကမင်းစားပြီးတဲ့အချိန်ဒီလေတနအီကျော်လောက်လာရိုက်တယ် เนี่ยตะกาวมาไม่ได้หรอกตะกาวมาไม่ยัดหรอกแค่คลีนี่เออแล้วตรุอ่ะมะเน่ซ้อๆเอ๊ยอ่ะถ่าพี่ได้เฉยนี้ดิมาย้าเราจีท่านี่แหละแต่แม้มูโจเนี่ยจ้างปุ๊เสียชีวิตแล้วอะกูตรุเอ๊ะจนเดี๋ยวโกนายีลောက်มาเว้ยลาแยกเลยนะบ่เนาะอะกูตรุจนายีลောက်ยัดพี่แล้วจนเอาลงชื่อเลยซื้ออยู่เปลี่ยนไปไล่ไปเอาเว้ยลောက်ยัดดิเลยจนเอาแค่คลีนี่เมียลีเปี่ยวไม่ยัดพี่แล้วเสร็จพี่เต็มปะบ่าว ကျွန်တော်တို့တောင်ကြီးမြို့မှာတပင်းနေရှိသေးတယ်တော်တော်များများနည်းပြီဆိုလို့ပြောလို့ဒီလိုများများရှိသေးတယ်အဲ့ဒီမှာခက်ကလေးအလားကြီးရှိတယ်အဲ့ခက်ကလေးတွေကိုတံမိုးထားဖို့အဲစိတ်ဝင်စားရည်ဒီလာကြည့်ဖို့ကျွန်တော်ရိုက်ပြနေတာဖြစ်ပါတယ်